အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သက်တည်းအားလုံးမင်္ဂလာပါ။ဒါမနေ့ညတုန်းက Saudi Pro League ကနေဒါဖလားပြိုင်ပွဲဖြစ်တဲ့ King Gas ပေါ့လေ။ဘင်းရင်ဖလားပြိုင်ပွဲကျင်းပါတယ်။ဒါဘင်းဖလားဆိုတာကကျွန်တော်တို့အင်္ဂလန်မှာဆိုရင် FA Cup လို့ပြိုင်ပွဲမျိုး၊ La Liga မှာဆိုရင် Spain မှာဆိုရင် Copa del Rey ပြိုင်ပွဲမျိုးနဲ့ Italy မှာတော့ Coppa Italia ပြိုင်ပွဲမျိုးပေါ့လေ။ဆိုတော့ Saudi ဘင်းဖလားပြိုင်ပွဲရဲ့ Quarter Final ပွဲအဆင့်မှာဒါစုစုပေါင်း3ပွဲကစားတာပေါ့လေ။သုံးပွဲကစားရမှာအယ်ဟလာရဲ့အနာစာရဲ့ဒီပွဲတွေလည်းပါဝင်ခဲ့တယ်။ဆိုတော့အခုခရစ်စတီယာနိုရော်နယ်ဒိုရဲ့အနာစာအသင်းကအယ်ရှာဘတ်အသင်းနဲ့တွားခံရတယ်။အယ်ရှာဘတ်အသင်းနဲ့ခရစ်စတီယာနိုရော်နယ်ဒိုရဲ့အသင်းခံရတဲ့အချိန်မှာအဝေးခွင့်မှာပဲရော်နယ်ဒိုရဲ့အသင်းကခြေစွမ်းပြပြီးတော့ဂိုးပြတ်နိုင်ခဲ့တယ်။ဆိုတော့ဒီပြိုင်ပွဲမှာတော့ရော်နယ်ဒိုရဲ့အနာစာကပြီးခဲ့တဲ့နှစ်ကဆီမီဖိုင်နယ်ထိတက်ပြီးတော့မှဆီမီမှာရှုံးခဲ့ပြီးတော့ထွက်ထားရတယ်။ဒီပြိုင်ပွဲကိုအနာစာကစုစုပေါင်း6ချိန်ချန်ပီယံဖြစ်ပူးတယ်King Cup ပြိုင်ပွဲမှာ1994ကနေ1990မှာနောက်ဆုံးသူတို့ချန်ပီယံဖြစ်ခဲ့ပြီးတော့ဒီပြိုင်ပွဲမှာချန်ပီယံဖြစ်တာကြာပြီဆိုတော့အခုဒီပွဲမှာအနာစာအသင်းကတော့အကောင်းဆုံးကစားခဲ့ပြီးတော့အဝေးကွင်းမှာပဲဒါအေရှာဘက်အသင်းကိုကူးပြတ်နိုင်တာပေါ့လေပထမပိုင်းမှာတည်းကစာတီယိုမာနီရဲ့ပြီးတော့မှဖိုဖာနာအပါဝင်၃ဂိုးသွင်းထားတယ်ပြီးဒုတိယပိုင်း94မိနစ်မှာဆိုရင်ခရစ်စတီယာနိုရော်နယ်ဒိုအလုံးဆိုရင်အော်တာဗီယို1-2ရိုက်လိုက်တဲ့အလုံးကတကယ်ရော်နယ်ဒိုလက်လက်ပပကန်သွင်းသွားပြီးတော့ဒါဒီတလုံးထပ်သွင်းပြီးတော့ 4C ဖြစ်ပြီးတော့မှပွဲပြီးဒီဟို 4C တော့မဟုတ်လေပထမဆက်စချင်းဟိုမာဖိုဖာနာသွင်းတယ်ဟိုဘက်ကပြန်ချီတယ်1-1ဖြစ်တယ်ပြီးတော့မှအန်နာစာကနှလုံးဇက်တိုက်သွင်းပြီးတော့ပထမပိုင်းမှာ 4-3-1 ဖြစ်ပြီးတော့မှဒုတိယပိုင်းမှာရော်နယ်ဒိုတကူးထပ်သွင်းတယ်ပွဲပြီးကနေမှပဲနောက်ထပ်မာရန်ဆိုတဲ့ကစားမတကူးထပ်သွင်းပေမဲ့ဟိုဘက်ကတကူးသွင်းတာ 5-2 နဲ့နိုင်သွားတယ်ဆိုတော့အေရှာဘတ်ဆိုတာကနည်းနည်းကောင်းတဲ့အသင်းပြဆော်ဒီပရိုလီမှာခြေစွမ်းထပ်တဲ့အသင်းဖြစ်ပြီးတော့မာချိုးတဲ့အသင်းကိုရော်နယ်ဒိုရဲ့အသင်းကထိုက်တန်နဲ့ဂိုးပြတ်နိုင်တာပေါ့လေ။တော့ဒီနေ့ပွဲမှာခရစ်စတီယာနိုရော်နယ်ဒိုဂိုးသွင်းနိုင်ခဲ့ပြီးတော့အဲ့သွင်းဂိုးကဒါသူ့အတွက်နောက်ထပ်မှတ်တမ်းသစ်ပေါ့လေ။2023ခုနှစ်မှာသွင်းဂိုး50ကိုပြိုင်ပွဲဆုံးကလပ်နဲ့လေဝင်းစင်အတွက်ပြိုင်ပွဲမှာသွင်းဂိုး50ပြည့်မှတ်တမ်းဝင်ခဲ့တယ်။ဒါကအဲလန်ဟာလန်နဲ့အတူအများဆုံးသွင်းထားတဲ့သူဖြစ်တယ်။ရော်နယ်ဒိုအတွက်တော့ဒီ2023ခုနှစ်မှာအကောင်းဆုံးဆွမ်းဆောင်ခဲ့ပြီးတော့ဒါအခုလက်ရှိမှာသွင်းဂိုး50ကသူ့ကစားမဘွားမှာဆိုဒီလိုမျိုး၈ချိန်မြောက်ရရှိခဲ့တာဖြစ်ပြီးတော့ဒါဒီနေ့ရသည်ဒါသူဒီနေ့ရသည်တော့လေအန်နာစာကိုရောက်လာပြီးတဲ့ချိန်58ပွဲမှာသွင်းဂိုး40ပြည့်တာပေါ့လေဆိုတော့ဒုတိယအဖြစ်58ဂိုး2ဂိုးကိုပါဝင်ပတ်သက်ခဲ့တယ်ဒီနေ့ရသည်စီးစစ်မှာတော့33ပွဲမှာ32ဂိုးသွင်းပြီးတော့ရော်နယ်ဒိုရဲ့အသင်းကနိုင်ပွဲရပြီးတော့ဆီမီဖိုင်နယ်ကိုတက်တဲ့ဒီပြိုင်ပွဲမှာဘူးဆွဲဖို့ရည်ပန်းစားနေတဲ့အဲဟာလာကအိမ်ကွင်းမှာပဲသူတို့ကဂိုးပြတ်နိုင်သွားတာပေါ့လေအဲဟာလာကဒီပြိုင်ပွဲရဲ့လက်ရှိချန်ပီယံဖြစ်ပြီးတော့အဲတာဝွန်အသင်းကို3ဂိုးပြတ်နေနိုင်တာပေါ့လေအဲတာဝွန်ဆိုကလည်းလက်ရှိမှာ sorry top 5ထဲမှာပါဝင်နေဆိုတော့ဒီအဲဟာလာအသင်းကတော့သူတို့ရဲ့အိမ်ကွင်းမှာဒါမီထရိုဗစ်တို့မိုက်ကွန်တို့ရဲ့သွင်းဂိုးတွေအပါဝင်3ဂိုးပြတ်နေနိုင်တယ်သူတို့အသင်းကတော့နှစ်နှစ်ဆက်ဆီမီဖိုင်နယ်တက်ပြီးတော့နှစ်နှစ်ဆက်ချန်ပီယံဖြစ်ဖို့အတွက်ဒါရီမန်းစားနေတဲ့အသင်းဖြစ်ပြီးတော့ရော်နယ်ဒိုနဲ့အပြိုင်ဆီမီဖိုင်နယ်ကိုရောက်လာတာပေါ့လေဆိုတော့ဆီမီဖိုင်နယ်မတိုင်ခင်မှာအစောပိုင်းတပွဲမှာဒါသူတို့အစောပိုင်းကစားခဲ့တဲ့ပွဲစဉ်တပွဲမှာတော့ဒါအဘာဟာအသင်းကိုအခါလီလက်အသင်းကဒါ2ဂိုးတကူနဲ့နိုင်တယ်ဆိုတော့အခုလွတ်လွတ်လပ်လပ် quarter final က3ပွဲကံပြီးပြီဆိုတော့ခရစ်စတီယာနိုရော်နယ်ဒိုရဲ့အနာစာကအဝေးကွင်းမှာခြေစွမ်းပြဂိုးပြတ်နိုင်ခဲ့တယ်အဟလာကအိမ်ကွင်းမှာနိုင်ပြီးတော့အခုမနက်ဖြန်မှာဆိုရင်နောက်ဆုံးတပွဲရှိအဲ့ဒါကတော့Efalis အသင်းကို Karim Benzema ရဲ့ Etihad အသင်းနဲ့ကန်ရမယ်။ Benzema ရဲ့အသင်းကဒါဘယ်လိုပြောမလဲဆိုတော့အဝေးကွင်းကန်ရမယ်။ဒါပေမဲ့သူတို့နဲ့ကန်မှာက Saudi Pro League ရဲ့အောက်တန်းကအသင်းနဲ့ကန်ရမှာဆိုတော့ကျွန်တော်မြင်တော့ဒီ Karim Benzema ရဲ့အသင်းကလည်းနောက်ဆင့်ကိုတတ်နိုင်တာပေါ့လေ။ So Spain ဒီ Saudi King Cup ပြိုင်ပွဲကတမိုင်းတလျှောက်မှာတော့အောင်မြင်ဆုံးက AR League အသင်းပေါ့လေ။ Roberto Firmino တို့ Riyad Mahrez တို့ဒါစိမက်စီမန်တို့ရှိတဲ့အသင်းဒီအသင်းက73ချိန်နဲ့အောင်မြင်ဆုံးဖြစ်တယ်။လက်ရှိချန်ပီယံအဲဟာလာအသင်းက10ချိန်ထိအောင်မြင်မှုရရှိပြီးတော့ဒါအီဟီဒီယက်က9ချိန်နဲ့အန်နာစာက6ချိန်ပေါ့လေ။ဆိုတော့အန်နာစာကဒီပြိုင်ပွဲမှာနောက်ဆုံးဘူဆွဲတာတော့1990ခုနှစ်ဆိုတော့ဒါသူတို့ဘူဆွဲတာနှစ်တော်တော်လေးကြာပြီပေါ့လေ။ဆိုတော့ဒီချိန်ကရော်နယ်ဒိုအတွက်အကောင်းဆုံးအခွင့်အရေးဖြစ်တယ်။ဒါပေမဲ့အခုလောလောဆယ်မှာဆီမီဖိုင်နယ်ပွဲစဉ်တွေကိုသူတို့မဲနိုင်ရေးဆွဲမှာဖြစ်တဲ့အတွက်ဘယ်သူနဲ့တွေ့မှမသိဘူး။မနေ့ကတော့ကရော်နယ်ဒိုရဲ့အန်နာစာအသင်းကမနေ့ကကင်းကက်ဆီမီဖိုင်နယ်အသင်းမှာသူတို့ဒီရှုံးရတာပေါ့လေအဲဝဲလ်ဒါအသင်းကိုတခုခုမရှိနဲ့ရှုံးနေ။နောက်ဟိုဘက်ကအဲဟာလာကဒီဘယ်လိုပြောမလဲအဲ့ခုနအဲဝဲလ်ဒါအသင်းကိုဖိုင်နယ်မှာ
penalty ဆုံးဖြတ်နဲ့နိုင်ပြီးတော့သူတို့က champion ဖြစ်သွားတာဆိုတော့အဓိကတော့ဒီ semi final ရောက်ရင် Etihad တက်လာဖို့များတယ်ဆိုတော့ Etihad ရဲ့ Al Ahly ကတော့ဒါ Al Nassr အတွက်အဓိကပြိုင်ဘက်ဖြစ်တယ်ဒါပေမဲ့ Ronaldo ရဲ့အသင်းကလက်ရှိမှာတော်တော်လေးတောင့်တင်းတဲ့အသင်းတစ်သင်းဖြစ်သလိုတစ်ချိန်တည်းမှာပဲအခု Sadio Mane တို့ Telisca တို့ Otavio တို့တော်တော်လေးခြေစွမ်းပြသူတကယ်ကိုမာကျောတဲ့အသင်းဖြစ်ပြီးတော့ဒါ champion စုအတွက်ဒီရာသီမှာတော့ရေပန်းစားနေတယ်သလိုရိုနယ်ဒိုကတော့ဒီနှစ်ရာသီပြိုင်ပွဲဆုံးမှာလေရွေးစင်တဲ့ကလပ်အတွက်သွင်းကို50တိသွင်းပြီးတော့သူ့ရဲ့အသင်းကို semi final ကိုပို့ဆောင်ပေးခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်